ားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်ဒီအားလုံးမင်္ဂလာပါဒါ Champion League ဝင်ခွင့်ရဖို့အတွက်အသင်းကြီးတွေနဲ့အဆုံးဖြတ်ပွဲကံရဖို့ရှိသလို Title Race ကိုအဆုံးဖြတ်ပေးရမယ် Tottenham Hotspur ကအဝေးကွင်း Newcastle ရဲ့ St James's Park မှာကိုပြက်ချပြက်နဲ့ရှုံးသွားတယ်ဆိုတော့ Newcastle ဟာဒီနေ့ရသည်မှာသူတို့ရဲ့အိမ်ကွင်းမှာပွဲကြီးတွေတော်တော်များများကိုအနိုင်ရထားတယ်ဒါ Manchester United ကိုနိုင်တယ် Arsenal ကိုနိုင်တယ် Chelsea ကိုနိုင်တယ်အခု Tottenham ကိုလည်းနိုင်တယ် Aston Villa ကိုကိုပြက်နိုင်ပြီးတော့ Liverpool ကိုနောက်ကျကိုနဲ့ရှုံးတယ်တစ်ဖက်က Man City ကိုနောက်ကျကိုနဲ့ရှုံးခဲ့တယ်လို့သူတို့ရဲ့အိမ်ကွင်း standard ကိုဆက်ပြီးထိန်းထားတယ်တကယ်တော့ Newcastle အသင်းရဲ့ဒဏ်ရာအလူစင်းမှာဒဏ်ရာရကစားသမားအလုံးပေါင်းစုစုပေါင်းပါဒါ total အဖြစ်နှစ်4 6 8 10ဆိုနေ13ရောက်ရှိတယ် Newcastle ဟာဒဏ်ရာရကစားသမားအများဆုံးရှိခဲ့တယ်လို့ဒီပွဲမှာလည်းရှိတဲ့လူနဲ့အကောင်းဆုံးတုံ့ပြန်သွားတယ် Tottenham ကတော့ Richarlison ဒဏ်ရာရနေလို့ယူမင်းဆောင်ကိုအထောင်ထားပြီးတော့မှ Timo Werner ရဲ့ James Maddison ရဲ့ Brandon Rodgers Johnson ရဲ့ထားတယ်အခုနောက်ပိုင်းမှာ Bantango ကို Ibsuma နဲ့တွဲပြီးတော့မှခံစစ်ကတော့အပြောင်းလဲမလုပ်ပဲ Mickey Van der Ven ရဲ့ Christian Romero နဲ့ Udogi ရဲ့ Patu Poro ရဲ့ထားတယ်ယူကာဆယ်ကတော့ထုံးစံနိုင်ပေါ့လေဒီနေ့ရာသီမှာသူတို့အတွက်ပထမဆုံးတိုက်စစ်အတွဲပေါ့လေဒီတိုက်စစ်အတွဲကိုရာသီအစတည်းကမျှော်လင့်ထားပေမဲ့လူမဆုံးတန်းရမရတဲ့ပြဿနာနဲ့မတုံ့ရတဲ့ Alassana Isak ရဲ့ Anthony Gordon နဲ့ Harvey Barnes တို့၃ယောက်သူတို့၃ယောက်တိုက်စစ်ဟာရှာဖြစ်တယ်တကယ်ကိုတံပြန်ကောင်တာမှာရောယူကာဆယ်ရဲ့ Page ကထော်တန်ကိုတောက်လျှောက်ဒုက္ခပေးတယ်အထူးသဖြင့်ထော်တန်ရဲ့အားထားရတဲ့ခံစစ်ပိုင်းကခရစ်ရှန်ရိုမေရိုလေးတော်တော်လေးဆွာခဲ့ဖြစ်တယ်မီကီဗန်ဒါဘန်ကတကယ်အရေးကြီးတဲ့ moment တွေမှာ slip ဖြစ်သွားတာအချက်ကလည်းဒါ Newcastle ဒီနေ့အနိုင်ရဖို့ဖြစ်သွားတယ်နောက်တစ်ခုကထော်တန်ဟာသူတို့ရတဲ့အစောပိုင်း chance ပေါ့လေ Timo Werner ရတဲ့အပိုင်း chance နှလုံးကိုဖြုံးတီးလိုက်တဲ့အချက်ကလည်းဒီနေ့ပွဲရဲ့အလှည့်ပြောင်းဖြစ်သွားပေမဲ့ Newcastle ကတော့သူတို့စပြီးတော့ဂိုးသွင်းသွားတဲ့အချိန်ပေါ့လေအဲ့အချိန်ကစပြီးတော့ဒီပွဲက runaway ဖြစ်သွားတယ်ပထမပိုင်း minute 30မှာ Alassana Isak ကသူ့ရဲ့ form အတိုင်းအကောင်းဆုံးစွမ်းဆောင်ရည်နဲ့ကြောဖြတ်ပြီးတော့မှ Mickey Van der Ven ချော်တာကိုအသုံးချပြီးပထမဂိုးသွင်းတယ်ဇက်တိုက်ပဲ32မိနစ်1မိနစ်ကျော်ကျော်လေးမှာပဲ Anthony Gordon ကပုံစံတူနဲ့အဲ့ဒီချိန်မှာလေဒါဘယ်လိုပြောမလဲဆိုတော့ Mickey Van der Ven ရဲ့နောက်ထပ် slip ကိုအသုံးချပြီးတော့နှစ်ဂိုးသွင်းသွားတယ်အဲ့မှာဒီပွဲကလုံးဝ runway ဖြစ်သွားပြီးတော့မှဒုတိယပိုင်းမှာရော Newcastle ကတောက်လျှောက်ပဲတကယ်တော့ Tottenham ကဘယ်လိုပြောမလဲဆုံးကလည်းဘောလုံးပြောက်ပြီးတော့ရုံးကန်ရတဲ့ Brandon Johnson, Timo Werner, James Maddison အားလုံးအဓိက Tottenham ရဲ့ကွင်းလယ်ကဒါ Ibsuma နဲ့ Bantanko ကိုဒါ Bruno Guimaraes ကနောက်တစ်ဖက်ကသူတို့ရဲ့ကွင်းလယ်ကကူမာရက်စ်ကElias Anderson နဲ့ Sean Longstaff တို့ကထိမ့်ချုပ်ထားတာ Newcastle ရဲ့တောင်ပံနေအလုပ်ဖြစ်တယ်တိုက်စစ်၃ယောက်ကတော်တော်လေးအလုပ်ဖြစ်သူတို့ကအဓိကတော့ transition နဲ့ဒီ pace ကိုအဓိကထားပြီးထိမှာ Spurs ကတော်တော် struggle ဖြစ်တယ်နောက်တတိယအလုံးဆိုရင် Newcastle ကဒါ Spurs ရဲ့ high line ကိုကိုယ့်ဘက်ခြမ်းကနေပဲ onside ဖြစ်အောင်ဖျက်ပြေးသွားတယ်အဲလုံးကတော့ Bruno Guimaraes ကပါနေမှုပေါ့လေဒါသူပေးလိုက်တဲ့အလုံးကတကယ် quality အလုံးပဲဒုတိယပိုင်းစရုံပဲရှိသေး50မိနစ်မှာ Bruno Guimaraes ပေးလိုက်တဲ့အလုံးကိုAlassana Isak ကနောက်ထပ်သူ့ရဲ့တကူထပ်သွင်းတယ်ဒီအသည်မှာသူကပြိုက်ပွဲဆုံးမှာ twin goal 20ကျော်သွားပြီးတော့ Premier League မှာ18ဂိုးမြောက် twin ပြီးတော့ဒါသူ့ရဲ့အကောင်းဆုံးပုံကိုဆက်ထိန်ထားပြီးတော့ပွဲပြီးကနေနောက်ဆုံးမိနစ် down gap ပေါ်မှာပေါ့လေ injury time မရောက်ခင်ပေါ့လေ89မှာ Anthony Gordon ရဲ့ဒါ down gap ပေါ်ကနေ Fabian Schär twin သွားတယ်ဒီပွဲမှာ Newcastle ကစားတာတော်တော်လေးကောင်းတယ်အခု Newcastle ကအခုနောက်ပိုင်းပွဲမှာတော်တော်လေးယုံကြည်မှုရတာဟုတ်ကတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ် Newcastle ကိုကြည့်လိုက်အခုနောက်ပိုင်းပွဲစဉ်တွေမှာဇက်တိုက်နိုင်ပွဲရပြီးတော့သူတို့ Everton ကိုတည်ကြတဲ့ပွဲပေါ့လေသူတို့အခုဒီအရှိမရှုံးပွဲမှာသူတို့ဒီ Man City ကို2-0နဲ့ရှုံးပြီးခဲ့က Newcastle က West Ham ကိုနိုင်တယ် Everton ကိုနောက်ကျ9ချောင်းတည်ပေးလိုက်ရပြင်မဲ့အဲ့ပွဲမှာလည်းသူတို့နိုင်သေးသလိုဒီပွဲ Fulham ကိုထပ်နိုင်ပြီးတော့ Tottenham ကိုမှထပ်ပြီးဂိုးပြတ်နိုင်တယ် Spurs ကအခုဒီတိုင်းဆိုရင်သူတို့ရဲ့ Champions League ဝင်ခွင့်ကလည်းဒိန်ဂျာဘာလို့ပြောလို့ရလဲဆိုတော့အခုလက်ရှိမှာ Tottenham ကရမှတ်60အဆင့်က9မှာရှိတယ်ဒီနေရာမှာ goal difference က16ဂိုးမှာ Newcastle ကအခုလက်ရှိမှာ goal difference က18ဂိုးကိုရမှတ်50ဆိုတော့ Newcastle လက်ကျန်6ပွဲကျန်ပေမဲ့ Spurs ရဲ့လက်ကျန်ပွဲထဲမှာ Chelsea ကိုအဝေးကွင်း Arsenal ကိုအိမ်ကွင်း Liverpool ကိုအဝေးကွင်း Man City ကိုအိမ်ကွင်းကန်ပြီဒီ၄ပွဲ Spurs တော့ရှုံးလို့မရဘူးအဲ့လေပွဲကိုစပါအမှတ်မယူနိုင်ရင်ဆန်နမတ်ကိုညူကာဆယ်ကတော့မထင်မှတ်ပဲနဲ့မန်ယူနိုက်တက်တို့ဘာလို့ကြည်နေတဲ့အချိန်ကညူကာဆယ်ကနောက်ကချော်တက်လာတာဒါအောင်ကြည်ကြည်အပြင်ညူကာဆယ်ဟာချန်ပီယံလိဝင်ခွင့်အဆင့်5အတွက်ခက်ရေးရေးရှိလာပြီးတော့ထော့တန်ဟာဂျော့ဒန်မဟုတ်သေးဘူးစပါအတွက်ချန်ပီယံလိဝင်ခွင့်ဆိုရင်ခုနပွဲကြီးတွေမှာအမှတ်ကအနည်းဆုံးအကုန်သွားရှုံးလို့မရဘူးတကယ်လို့စပါကလက်ချက်ဒါ9ပွဲပေါ့လေ9ပွဲတော့မဟုတ်6ပွဲပဲကျန်တဲ့အချိန်မှာသူတို့2ပွဲပဲနိုင်မယ်ဆိုရင်သူတို့66ပဲရမယ်
ကျန်တဲ့ပွဲတွေကိုရလာမှမရခဲ့ဘူးဆိုအဲ့ဆိုရင်ညူကာဆယ်ကဒါဘယ်လိုပြောမလဲလက်ကျန်ပွဲဒါစုစုပေါင်း6ပွဲရှိတယ်6ပွဲမှာသူတို့18မှာဒါ68ဖြစ်မယ်ဒါပေမဲ့ညူကာဆယ်လည်းပွဲတိုင်းနိုင်ဖို့တော့မရှိဘူးဒါပေမဲ့ထော်တန်ကတော့ဖိုးပိုဇီရှင်မှာရှိတယ်ဒါပေမဲ့သူတို့ရှော့တော့လို့မရဘူးစပါလုံးဝသတိထားရမယ်ဒါပေမဲ့အခုလက်ရှိမှာတော့ညူကာဆယ်ကအသင်းကြီးတွေကိုအင်ကွင်းမှာခြေစွမ်းပြအနိုင်ယူတဲ့အတိုင်းစပါကိုခိုးပြတ်နိုင်ပြီးတော့ဒါအဆင့်6နေရာကိုတက်လာနိုင်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်